Okay ခုန data တွေကို transform လုပ်တာပြီးပြီနော် transform data ဆိုတော့ step ပြီးပြီအခု report ပေးလုပ်တဲ့နေရာပေါ့ report ပေးလုပ်တဲ့နေရာကနေခုန data ကိုပြန်ပြီးတော့ transform data ကိုပြန်သွားကြည့်ချင်တယ်ဆိုရင်ဒီမှာ home ရဲ့အောက်မှာ transform data tab ရှိတယ်ပေါ့နော်အဲ့တော့ transform data ကိုသွားရင်အဲ့တော့ဒါ transform data transform လုပ်တဲ့နေရာရောက်လာမယ်အဲ့မှာပြင်စရာရှိတာပြင်ပြီးလို့ရှိရင်close and apply ထပ်လုပ်ပေါ့နော်အဲ့တော့ကိုပြင်ထားတဲ့ဟာတွေ apply ဖြစ်စေချင်တယ် close and apply ထပ်လုပ်ပြီးကိုရောက်လာပြီအဲ့တော့ဒီမှာဒီ3 tab ရှိတာပေါ့နော်အဲ့တော့ပထမ tab က visual ဒါ report ပေးလုပ်တဲ့နေရာဒုတိယ tab ကဒါကdata view ပေါ့နော်ဒါဆိုလို့ရှိရင်ဒါ model view ရှိမယ် okay model view မှာကဒီမှာဆိုရင်ဒါအခုတစ်ခုပဲရှိတယ်တစ်ခုပဲရှိတယ်ဟိုပါပေါ့နော်table တစ်ခုပဲရှိတယ်အဲ့တော့နောက်ထပ် table တွေအများကြီးရှိတယ်ဆိုလို့ရှိရင်ဒီမှာအကုန်ပြမယ်ပေါ့နော်ပြီးရင် relationship တွေပြမယ်ပေါ့နော်အခုလောလောဆယ်ကbeginner level ဖြစ်တဲ့အတွက်ဒါက table တစ်ခုနဲ့ပဲသွားမယ်ပေါ့နော် table တစ်ခုနဲ့ဆိုရပြီဒီမှာဆိုလို့ရှိရင် data view ကိုသွားပြီးလို့ရှိရင်table မှာ home မှာnew table ဆိုပြီးတော့ခေါ်မယ်ခေါ်ပြီးရင်ကိုကအခုcalendar ပေါ့နော် calendar table စောက်ချင်တာဖြစ်တဲ့အတွက် calendar ဆိုပြီးတော့ဒီ function လေးကိုခေါ်မယ်ပေါ့နော် calendar function date အစပေါ့နော်ဘယ်ကနေစပြီးတော့ဘယ်အဆုံးထိပေါ့နော်အဲ့တော့2013တလပိုင်းတက်ကစမယ်2014နှစ်ကုန်ထိသွားမယ်ပေါ့နော်အဲ့တော့ဒီ calendar ဆိုတဲ့ table ထဲမှာဒီ date တွေပါမယ် okay ပါသွားပြီပေါ့နော် okay ရပြီအဲ့ဒါဆိုလို့ရှိရင်ဒီ model view ကိုပြန်သွားမယ်အဲ့တော့ဒီ model view မှာဒီ date နဲ့ဒီရှိတဲ့ date ကိုချိန်လိုက်ပါပေါ့နော်အခုဒီ report မှာဆိုရင်ဘာရှိလဲဆိုတော့ဒီ report မှာဆိုလို့ရှိရင်ဘာအစိတ်အပိုင်းတွေရှိလဲကြည့်မယ်ပေါ့နော်အဲ့တော့ဒီမှာ header ရှိတယ်ပြီးလို့ရှိရင်filter ရှိမယ်ပေါ့နော်ဒါကိုဘာလို့ခေါ်လဲဆိုတော့ filter လို့ခေါ်ရပေါ့နော်filter by country ပေါ့နော် country ပေါ်မူတည်ပြီးတော့ filter ရှိမယ်ပြီးလို့ရှိရင်အဲ့လိုပဲ filter မှာသူက button ပုံစံရှိနိုင်တယ်ဒီလို check box နဲ့ပုံစံရှိနိုင်တယ်ပေါ့နော်အဲ့လိုမျိုး drill down ဆိုပြီးတော့ဒီလိုမျိုးလည်းရှိနိုင်တယ်ပေါ့နော်ဒီဟိုပါပေါ့ hierarchical လို့ခေါ်တယ်အဲ့တော့ tree ပုံစံပေါ့နော်အဲ့တော့ parent နဲ့ child နဲ့အဲ့လိုမျိုးရှိနိုင်တယ်အဲ့တော့ဒါတွေအကုန်လုံး filter တွေပဲဒါလည်း filter ဒါလည်း filter ဒါလည်း filter ပဲပေါ့နော်အဲ့တော့ဒီ filter တွေကိုစောင့်မယ်ပြီးလို့ရှိရင်ဒါတွေကကြတော့card တွေပေါ့နော်ဒါ card မျိုးစားဒီ visual မှာ Power BI မှာဘယ်လို visual မျိုးစားတွေရှိတယ်ပေါ့နော်အဲ့ဒါမှာဒီ visual မျိုးစားတွေမှာဘယ်ဟာတွေအသုံးများတယ်အဲ့ဒါတွေဖြည်းဖြည်းသိလာလိမ့်မယ်ပေါ့နော်အဲ့တော့အခုဒါဆိုလို့ရှိရင်နော်ဒါဆိုရင်ဒါဘာ data type လဲဆိုလို့ရှိရင်ဒီမှာကြည့်လိုက်နှိပ်လိုက်တယ်ဆိုလို့ရှိရင်အခု Power BI model အသစ်မှာဆိုလို့ရှိရင်ဒီchart ပေါ်ပေါ့နော်ဒီ chart ပေါ်ကိုနှိပ်လိုက်တာနဲ့ဒီမှာဘေးမှာဒီ visual ဆိုတဲ့ button လေးပေါ်လာမယ်အဲ့ဒါလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာအကုန်လုံးလုပ်လို့ရမယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်ဒီဟာကိုနှိပ်ပြီးဒီဘေးမှာဒီ visual ဆိုတဲ့ဟာပြရတယ်ပေါ့နော်အဲ့တော့အခု Power BI ကြည့်နေတဲ့လူက Power BI ကို upgrade မလုပ်ရသေးဘူးဆိုလို့ရှိရင်တော့အခုမြင်ရတဲ့ဒီဟာကဒီ visual ရဲ့ဘေးကပ်ရမှာမဟုတ်ဘဲနဲ့ဒီညာဘက်က data ဆိုတဲ့ tab နားမှာပေါ်နေလိမ့်မယ်ပေါ့နော်အဲ့တော့အခုဒါကတော့ upgrade ဖြစ်တဲ့အတွက်အခုနှိပ်လိုက်လို့ရှိရင်သူကဒီ button လေးကိုနှိပ်လိုက်လို့ရှိရင်ဘာ graph မျိုးစားသုံးထားရဲဆိုတာပြောလိမ့်မယ်အဲ့မှာကိုကြိုက်တဲ့ graph မျိုးစားကိုပြောင်းလို့ရတယ်ပေါ့နော်အခုဆိုလို့ရှိရင်ဒါ visual type က line chart ကိုသုံးထားတယ်အဲ့မှာဆိုလို့ရှိရင်သူတို့ရှိတယ် bar chart တွေရှိတယ် stack column chart တွေရှိတယ်ပေါ့နော်အဲ့ဒါတွေကိုကြိုက်တယ်လို့ကိုပြောင်းကြည့်လို့ရတယ်ပေါ့နော်ဒါဆိုရင်ဘာမျိုးစားလဲဒါဆိုလို့ရှိရင်ဒါ cluster bar chart လို့ခေါ်ရပေါ့နော်ဒါမှရိုး bar chart လည်းပြောလုပ်လို့ရတယ်တော့မျိုးစားရှိမှာပေါ့နော်ဒါဆိုလို့ရှိရင်လည်းဒါဆိုရင် button လေးကိုနှိပ်လိုက်မယ်အဲဆိုဘာမျိုးစားလဲ cluster column chart ပေါ့နော်ဒါကြတော့ဘာမျိုးစားလဲcluster bar chart ပေါ့နော်အဲ့တော့ဒါလေးရှိမယ်အဲ့ဒါမှဒီလိုမျိုးအရောင်စုံလေးတွေဘယ်လိုလုပ်မယ်ပေါ့နော်ဘယ် category ဆိုရင်ဘယ်အရောင်လုပ်မယ်အဲ့ဒါလေးအဲ့ report ကိုစပြီးတော့စောက်မှာပေါ့နော် okay အရင်ဆုံးကိုကဒီအလှအပတွေကိုcosmetic ပေါ့နော်အဲ့ဒါကိုနောက်မှပြင်မယ်အခုတော့ကိုထည့်ခြင်းနဲ့filter တွေကိုထည့်ခြင်းနဲ့ filter တွေကဘာလဲဆိုလို့ရှိရင်column ပေါ့နော်အဲ့တော့ country ဆိုရင် country ကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီမှာပေါ်လာပြီအဲ့ဒီ country ရှိအဲ့ဒါကိုဘာမျိုးစားလုပ်ချင်တာလဲ filter မျိုးစားပြောင်းချင်တာအဲ့တော့ဒီမှာဆိုလို့ရှိရင် filter
slicer ပေါ့နော် filter slicer အတူတူပဲအဲ့တော့ slicer မျိုးစားဒီလိုပုံစံဖြစ်ချင်တာလားဆိုတော့မဟုတ်ဘူး button ပုံစံဖြစ်ချင်တာအဲ့တော့ဒီမှာဆိုလို့ရှိရင်ကိုကပုံစံဆိုတော့ visual ပေါ့နော် visual ကိုကပြင်ချင်တာဖြစ်တဲ့အတွက် more option သွားမယ်သွားလို့ရှိရင်ဒီမှာညာဘက်မှာဆိုလို့ရှိရင် format ဆိုပြီးတော့ပေါ်မယ်ပေါ့နော်ဒီ format ဆိုတဲ့နေရာမှာအဲ့တော့ဒီကိုယ့်ရဲ့ဒီ slicer ရဲ့ style ပေါ့နော်ဒီ slicer ရဲ့ style ဟာဗာမျိုးစားလဲ slicer setting ကိုသွားပြီးလို့ရှိရင်ဒီမှာရွေးကြည့်လိုက်vertical list ဒါဆို vertical list ဒါဆိုရင် tile ပေါ့နော်ဒါဆိုရင် drop down ပေါ့နော်အဲ့တော့ကိုက tile လို့ခြင်းနဲ့ tile လို့ခြင်းတဲ့အတွက် tile ဆိုပြီးရွေးလိုက်တယ် tile ဆိုတာ pattern လေးတွေပြမယ်ပေါ့နော် okay အဲ့ကိုက line တစ်ခုတည်းလို့ခြင်းတာokay ဆိုရင်ဒါရပါပြီ okay ဒါ country filter ပေါ့နော် country filter ပြီးလို့ရှိရင်နောက်ထပ်filter တစ်ခုကပါလဲကိုကဟိုပေါ့product ပေါ့ product filter အဲ့တော့ဒီ data tab ကိုသွားမယ်သွားပြီးကိုလိုချင်တယ်ဟာက product ဖြစ်တဲ့အတွက် product filter လုပ်မယ်အဲ့တော့ဒါပါမျိုးစားလဲ slicer မျိုးစားပြီးလို့ရှိရင်ကိုလိုချင်တာကဒီ check box နဲ့လားဆိုတော့ဟုတ်တယ် okay ဒါ slicer မျိုးစားမှန်တယ်ပေါ့နော် okay ရပြီ okay အဲ့ဆိုရင်နောက်တစ်ခုကဘာလဲဆိုတော့နောက်ထပ် slicer တစ်ခုကအချိန်ပေါ့နော် year month အဲ့တော့ date ကိုဘယ်ရယူမလဲဆိုလို့ရှိရင်ဒီကနေပြီးတော့ date hierarchy ယူမယ်ကိုလိုချင်တာကဘာကိုလိုချင်တာလဲဆိုတော့ကိုကဘာကိုလိုချင်တာလဲဆိုတော့slicer မျိုးစား date ကို slicer မျိုးစားလိုချင်တယ်ပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်ကြည့်မယ်ဆိုလို့ရှိရင်သူက date ဆိုရင်သူကဟို Power BI ကနေပြီးတော့အဲ့လို hierarchy ပေါ့နော် hierarchy tree ပုံစံသူလောက်ချလိုက်တယ်ဘာလို့ဆိုတော့ date မှာ year month quarter ဆိုပြီးတော့ဒီ level အဆင့်ဆင့်ပေါ့နော် year quarter month day ဆိုပြီးတော့အဲ့တော့မကိုလိုချင်တာက month ရယ် year ရယ်ပဲလိုချင်တယ်အဲ့တော့ကျန်တဲ့ဟာတွေကိုဖယ်ထုတ်ပြမယ်ပေါ့နော်အဲ့တော့ဒီမှာနှိပ်လိုက်ပြီးလို့ရှိရင်နော်အခုဒီမှာရွေးလိုက်တယ်ဒီမှာကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒါ quarter အဲ့တော့ year ပြီးရင် quarter level လာတယ်မလို့ချင်ဘူးကွာ year ပြီးရင် month level လို့ချင်တယ်အဲ့တော့ဒါကိုတစ်ချက်နှိပ်မယ်နှိပ်ပြီးရင်ဒီအောင်နှိပ်မယ်visual ပေါ့နော် visual tab ကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ကိုမလို့ချင်တဲ့ဟာတွေဖျက်လိုက်မယ်quarter ရယ် day ရယ်မလို့ချင်ဘူးပေါ့နော်အဲ့တော့ year month ရယ်လို့ချင်တယ်အဲ့ဒါဆိုရင်ဘာဖြစ်လဲဒီမှာဆိုလို့ရင် year ရဲ့အောက်မှာmonth တွေပေါ်မယ်ပေါ့နော် okay ဒါက slicer နောက်တစ်ခုပေါ့နော်ဘာသိချင်တာလဲဆိုတော့ total sales amount သိချင်တယ်အဲ့တော့ sales amount ကို sales ကိုနှိပ်လိုက်မယ် sales ကိုနှိပ်လိုက်လို့ရှိရင်သူက auto သူက suggest လုပ်ပေးတယ် Power BI suggest လုပ်ပေးတာဒါ card ဆိုတဲ့ type ပေါ့နော်အဲ့တော့ card ဒီမှာ card ဆိုတဲ့ type အဲ့ဒါကကိုလိုချင်တာဟုတ်တယ်အဲ့တော့အဲ့တိုင်းပဲထားမယ်ပေါ့နော်ပြီးလို့ရှိရင်ဒါက sales okay sales ကိုဒါ sales လုပ်ချင်တယ်ပေါ့နော်နောက်တစ်ခုကဗာလဲနောက်ထပ်လိုချင်တာက profit ပေါ့နော်profit ကိုလိုချင်တယ်အဲ့ဆိုရင်ဒီမှာသတိထားမိလားမသိဘူးပေါ့နော်ဒီမှာကဒီ column လေးကိုကြည့်မယ်ဆိုလို့ရှိရင်ဒီမှာ sales ဆိုတဲ့ဟာကဘေးမှာဒီ sign လေးရှိတယ်ပေါ့နော်လိုမျိုး m လိုမျိုး sign လေးအဲ့ဒါလေးကဘာကိုပြောရလဲဆိုတော့ auto summation သူလုပ်ပေးတာပေါ့နော် auto sum ကိုလုပ်ပေးတာ auto လုပ်ဒီမှာဒီဟာကို auto sum မလုပ်ချင်ဘူးဒါဆိုလို့ရှိရင်ကိုကauto sum လုပ်ပေးထားတဲ့ value ပေါ့နော် auto ပေါင်းပေးထားတာအဲ့တော့ကိုကအဲ့ဒါကို auto မပေါင်းစေချင်ဘူးဆိုလို့ရှိရင်ဒါကို click နှိပ်ပြီးလို့ရှိရင်ဒီမှာ summation ပေါ့နော်ဒီမှာကြည့်လိုက်summation ဆိုတဲ့နေရာမှာsum လုပ်ချင်တာလား average လုပ်ချင်တာလား count ချင်တာလားဆိုတာသွားယူเนาะအခုလောလောဆယ်ကတော့ summation အမှန်တယ်ပေါ့အဲ့တော့အဲ့ဒါထားလိုက်မယ် okay နောက်တစ်ခုက product count သိချင်တာအဲ့တော့ product ဆိုတော့နှိပ်လိုက်လို့ရှိရင်သူက default ကသူက table type ကိုလုပ်ပေးထားတယ် okay ဒါပေမဲ့ကိုကသိချင်တာက card ပေါ့နော် card ကိုသိချင်တာ okay card ဒါပထမဆုံး card ကိုရွေးလိုက်တယ်ဒါပေမဲ့ပထမဆုံး product ကိုသူက default ပြထားတယ်ဒါပေမဲ့ကိုလိုချင်တာကပထမဆုံး product မဟုတ်ဘူးကိုလိုချင်တာကproduct count လို့ချင်တာအဲ့တော့ right click နှိပ်လိုက်မယ်နော်အဲ့ဒီပေါ်မှာ right click နှိပ်မယ်နှိပ်ပြီးတော့ count distance ဆိုတာဥမာcount ဟိုပါဘောနော်distance ဘယ်လိုပြောရမလဲဥမာဟိုပါထပ်နေတဲ့ဟာဆိုလို့ရှိရင်တစ်ခုပဲယူမယ်ပေါ့နော်အဲ့တော့ count distance ဆိုပြီးယူလိုက်တယ်အဲ့ဆိုဒါ 6 product ပေါ့နော်1 2 3 4 5 2 3 4 5 6 product okay စ product ဆိုတာရှိမယ်ပြီးလို့ရှိရင်နောက်တစ်ခုကဘယ်လောက်
ပေါ့နော် quantity ဘယ်လောက်ဆိုးလဲဆိုတဲ့ဟာကိုသိချင်တယ်အဲ့တော့ဘယ်လောက်ရောင်းလဲပေါ့နော် unit ဘယ်လောက်ရောင်းလဲဆိုတော့သိချင်တယ်အဲ့ဒါကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒါအခုလောဆယ်ဆိုရင်ဒါကဒါ card type ပေါ့နော် card type သူပြောထားတယ်ဒါ1 million okay အဲ့ဒါရပြီအဲ့ဆိုလို့ရှိရင်ဒီအခုဒီ card လေးတွေက very plain ဖြစ်နေအဲ့ဒါတွေကိုနောက်ပိုင်းအခုနောက် cosmetic change လုပ်မယ်ပေါ့နော်အရင်ဆုံးကိုလိုချင်တဲ့ component တွေအရင်ဆုံးချလိုက်မယ်အဲ့တော့နောက်ထပ် chart တစ်ခုလိုချင်တာကဘာလဲဆိုတော့time မှာမူတည်ပြီးတော့เนาะ over the time မှာဆိုလို့ရှိရင်အမြတ်ဘယ်လောက် profit တွေဘယ်လိုမျိုးရှိလဲဆိုတာသိချင်တာအဲ့တော့over the time ဆိုတော့ date ပေါ့နော် okay date လိုချင်တယ်အဲ့ date မှာသူကokay ဟာရာခရီမလိုချင်ဘူးပေါ့နော်ဟာခရီမလိုချင်ဘူးဒီ date ပဲလိုချင်တာdate ပဲလို့ကျင်တာဖြစ်တဲ့အတွက်ဒီမှာ date ဆိုတာရွှေ့မယ် date ပြမယ်အဲ့တော့ဒီ date နဲ့သူက date ပုံမူတည်ပြီးတော့ profit ဘယ်လောက်ရလဲသိချင်တာအဲ့တော့ဒီမှာ profit ကိုလိုက်okay ဒါသူကဘာ suggest လုပ်လဲဆိုလို့ရှိရင် line chart ကို suggest လုပ်တယ် line chart ကဟုတ်တယ်ကိုလိုချင်တဲ့ line chart ဒါပေမဲ့ဒီမှာဆိုလို့ရှိရင်line chart မှာဆိုလို့ရှိရင်သူကဒီdollar amount ပေါ့နော် profit dollar amount ကိုမသိရဘူးအဲ့ဒါတွေကိုကိုပြအောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါ graph မှာဒီ dollar amount ကိုပြချင်တယ်ဆိုလို့ရှိရင်ဒီမှာ visual ကိုသွားပြီးတော့ဒီမှာ data label ဆိုတာကိုနှိပ်အဲ့တော့ data label လို့နှိပ်ရလို့ရှိရင်ဒါဒီလိုပြရပါတော့အဲ့တော့သူကအခုလောဆယ်တော့ million နေနဲ့ dollar amount ကို million နဲ့ပြထားတယ်ကိုက million နဲ့မပြချင်ဘူးကိုက1000နဲ့ပြချင်တယ်ဆိုရင်လည်းအဲ့ဒါတွေပြင်လို့ရတယ်ပေါ့နော်အဲ့တော့ more option ကိုသွားလိုက်လို့ရှိရင်ဒီမှာ format tab တွေ့ရနော်format tab မှာဆိုလို့ရှိရင်သူကdata label ဆိုတဲ့နေရာကိုသွားဒါလေးတွေ1.8 million 2 million အဲ့ဒါတွေ data label လို့ခေါ်တယ်အဲ့တော့ data label ကဒီမှာအခု on ထားတယ်အခုပြန် offline ပြောက်သွားပြီနော်ပြန် on မယ်အဲ့တော့ data label ကအခုလောလောဆယ်မှာသူကvalue ကဘာကိုဖြစ်နေလဲဆိုတော့ဒီ display unit က auto ဖြစ်နေတယ်အဲ့ဒါ auto ဆိုတာကိုယ့်ရဲ့ဒီနေဟိုပါဘောနော်နေရပေါ်မူတည်ပြီးတော့ဘလောက်ဒီ graph ကကြီးတယ်အသေးတယ်ပေါ်မူတည်ပြီးတော့unit ကိုသူကချိန်ပေးတာပေါ့နော်အဲ့တော့1000လား million လားဒါမှမဟုတ်ရင်လည်းဘာမှအကုန်လုံးဒီတိုင်းပဲပြမလားဆိုရင်နန်းဆိုဒီမှာအဲ့တော့ကြည့်လို့မကောင်းဘူးပေါ့နော်အဲ့တော့1000ပြမလားအဲ့တော့1000ဆိုရင်လည်းနံပါတ်1အရန်များနေတယ်အဲ့တော့ million ပြမလား million ဆို okay တယ် auto ထားလာလိုက်မယ်အဲ့တော့ auto က million ကိုသူပြပေးတယ် okay dollar amount ဒီတိုက်တဲ့ဒါကို the sum of profit by date အဲ့ဒါတိုက်တယ်ဒါသူ့ဘာသူပါဗျ auto ရေးပေးလိုက်တယ်အဲ့ဒါကိုပြင်ချင်မယ်ဆိုလို့ရှိရင်လည်းပြင်ပါတော့အဲ့တော့ဘယ်လိုပြင်မလဲဆိုရင်ဒီမှာနေလိုက် double click နော်ဒီတိုက်တဲ့နေရာမှာ double click လုပ်မယ်ပြီးလို့ရှိရင်တိုက်တယ်ကိုပြင်လိုက်တယ်เนาะဒီမှာကိုတိုက်တယ်ဒီလိုမျိုးလာပြင်လဲရတယ်ဒါမှမဟုတ်လို့ရှိရင်ဟောင်းနေမှာဆိုလို့ရှိရင်ဒါ click နှိပ်ပြီးရင်ခုန format နေရာမှာသူတိုက်တယ်ရှိမှာပေါ့နော်တိုက်တယ်မှာဒါအခုဆိုလို့ရှိရင် text ကပါလဲဆိုလာပြင်လိုက်ပေါ့နော်ပြီးလို့ရှိရင် font တွေချိန်လို့ရမယ် heading 3လား4လားအဲ့ဒါတွေပေါ့နော်ဒါ font ကပါလဲအဲ့ဒါတွေချိန်လို့ရမယ်ပေါ့နော်အဲ့ဒါချိန်မယ် okay ပြီးလို့ရှိရင်နောက်တစ်ခုကပါလဲဆိုတော့ profit by country ပေါ့နော်သိချင်တာ profit dollar amount by countryသိချင်တာအဲ့တော့သူက auto သူက bar graph လုပ်ပေးတယ် okay bar graph လုပ်ပေးတယ်ရပြီဒါပေမဲ့ကိုကဒီဟာရဲ့ value ကိုလည်းသိချင်တယ်ဆိုလို့ရှိရင်ဒီမှာformat ကိုသွားမယ် data လေးပဲ on လိုက်မယ်เนาะဆိုတော့ဒါပြမယ် okay ဒါ profit by country အဲ့တော့တိုက်တဲ့ကိုချိန်မယ်ဆိုချိန်တယ် okay အဲ့ပြီးလို့ရှိရင်ကိုကနောက်တစ်ခုက profit by segment ပေါ့နော်ဒါမှမဟုတ် sales by segment okay sales by segment the $6 amount ဆိုရင်ဘယ် segment ဟာဘယ်လောက်ရောင်းရတယ်ဆိုတာသိမယ်ပေါ့နော်အဲ့တော့ segment ကို click လုပ်မယ် click လုပ်ပြီးလို့ရှိရင်ဒီမှာ segment မှာ profit ဘယ်လောက်ရလဲဆိုတာသိမယ် okay အဲ့တော့ segment ကို click လုပ်မယ် click လုပ်ပြီးလို့ရှိရင်ဒီမှာ segment မှာ profit ဘယ်လောက်ရလဲဆိုတာသိမယ် okay အဲ့တော့ segment ကို click လုပ်မယ် click လုပ်ပြီးလို့ရှိရင်ဒီမှာ segment မှာ profit ဘယ်လောက်ရလဲဆိုတာသိမယ်ပေါ့နော်အဲ့တော့
အသိမယ်အဲ့တော့ဘယ်လောက်ကြောင်းရတယ်ပြီးလို့ရှိရင်ဘယ် product ကပေါ့နော်အဲ့တော့ product ကိုထပ်ထည့်မှာအဲ့တော့အခုဆိုလို့ရှိရင်သူကgovernment မှာဆိုလို့ရှိရင်ဘယ်ပစ္စည်းကအယောင်းအလုံးဆုံးလဲဆိုတော့ဘယ်ပစ္စည်းကအယောင်းအဆုံးလဲဆိုတော့အခုဒီပစ္စည်းကပါလဲ peso ပေါ့နော်အယောင်းကအနည်းဆုံးอ่ะဆိုလို့ရှိရင်ဒါ orangeက Montana ဒီ product အနည်းဆုံးပေါ့နော်အဲ့လိုမျိုးလဲရှိမယ်အဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်ဟိုကgraph ကိုချိန်လို့ရတယ်ဘယ်လိုချိန်မလဲဆိုတော့အခုဒါကပါလဲcluster bar chart ပေါ့နော် cluster bar chart ကိုcluster column chart လုပ်မယ် okay အဲဆိုရင်ဒါပို့လာပါပြီပေါ့နော်အဲ့ပို့အဆင်ပြေသွားပြီအဲ့တော့ဒါကလို့သွားမယ် okay အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ sales my segments and product ပေါ့နော်sum of ဆိုတာကြီးကိုမလို့ချင်ဘူး okay sales by segment and product okay sales ကဘာလဲဆို sales dollar မှာသိချင်တာsales dollar မှာ by segment and product ပေါ့နော်အဲ့တော့ပြီးရင်ခုနပြောသလိုပဲ data label သိချင်တယ် data label တက်ချင်တယ်ဆိုရင်ဒီမှာdata label တက်လိုက်မယ်